งก็มิงลาปองเนี่ยปิซงเนี่ยนี่ลิဖြစ်ပါစေလို့ရှီဥစွာနှုတ်ခွန်းဆက်တာချင်ပါတယ်ကျမတို့ဒီမနေ့မှာတော့အဂတုဖြစ်အတွက်ပြဿနာပုံများလာခြင်းဆိုတဲ့တင်းစကားရဲ့ခေါင်းစဉ်နဲ့အတူတကွာလေ့လာပါကြမှာဖြစ်ပါတယ်ဒီနေ့သင်ခန်းစာလေးကိုအခြေပြုထားတဲ့နှုတ်ကပတ်ကျမ်းစာတော်မြတ်ကတော့ထွတ်မြောက်ရာကျမ်းအခန်းကြီး၈အငယ်၁ကနေထွတ်မြောက်ရာကျမ်းအခန်းကြီး၉အငယ်၁၂အထိပဲဖြစ်ပါတယ်အကတုပြည်သားတွေကသူတို့တရိတ်ဆန်တွေထဲမှာဆိုရင်သူတို့ဖောက်ကိုအရန်ကြောက်ကြတဲ့သူတွေပဲဖြစ်ပါတယ်သူတို့လူမျိုးတွေပေါ့နော်လူမျိုးခွင့်ပေးဖို့ရန်အတွက်ဘုရားသခင်တောင်းဆိုတဲ့စကားကိုဖာရောမင်းကဖာရောမင်းကိုပေါ့နော်မောရှေကပြန်ပြီးတော့နောက်တစ်ခါပြန်ပြောလိုက်တဲ့အခါမှာဆိုရင်ဖာရောမင်းကနားမထောင်ခဲ့ပါဘူးအဲ့ဒီအခါမှာတော့ဘုရားသခင်ကသူကပေါ့နော်ဒီဖားတွေထက်ကြီးမားတယ်ဆိုတာကိုသူကပြသလိုက်ပါတယ်ဘုရားသခင်ကဒီများစွာသောဖားတွေကိုဒီအဂတုတိုင်းပြည်မှာသူဆေလွတ်ခဲ့ပြီးတော့လူတိုင်းဟာဆိုရင်ဒီဖားတွေကိုဖယ်ရှားပစ်လို့ကြပါတယ်ဖားတွေဟာဆိုရင်တော့နေရာတိုင်းမှာရောက်ရှိလာပါတယ်သူရဲ့အိမ်ယာပေါ်မှာသူရဲ့မိဖို့ကြောင့်မှာသူရဲ့ဒီအိုးခွက်ပကံတွေအစသဖြင့်ပေါ့နော်ဒီသူတို့အိမ်ထဲမှာအလုံးနေရာတကာမှာဆိုတော့ဖားတွေနဲ့ပြည့်နေနေပါတယ်စာတန်ကဒီနဝိဇာတွေကိုသူရဲ့ဒီနဝိဇာအသက်အားဖြင့်ပေါ့နော်ဖားတွေကိုမြေရေတွေကနေထွက်လာစေတယ်လို့မျိုးသူပြုတ်လုံနိုင်ဖို့ကူညီပေးခဲ့ပါတယ်စာတန်ကဘယ်လိုမျိုးပြုတ်လုံခဲ့ပါသလဲကျမတို့မသိဘူးပေါ့နော်ဒါပေမဲ့လေသခင်ယေရှုမကြွလာမီအချိန်လေးမှာဆိုရင်တော့စာတန်ကလူများစွာတွေကိုဆိုရင်လည်းဒီလိုမျိုးနမိတ်လက္ခဏာတွေကိုဖခင်သခင်စီကနေလာတဲ့အရာတွေအဖြစ်ပေါ်တော့သူများတွေယုံကြည်အောင်သူပြုလုပ်မှဖြစ်တယ်ဆိုတဲ့အကြောင်းကိုကျမ်းတမန်ကျမ်းစာကတတိပေးပြောကြားထားပါတယ်။ဒီအကြောင်းအရာကိုတော့ဗျာဒိတ်ချက်အခန်းကြီး73အငယ်73ကနေ74နဲ့ဗျာဒိတ်ချက်အခန်းကြီး76အငယ်73ကနေ74ကိုဖတ်ရှုကြည့်မယ်ဆိုရင်တွေ့ရှိရမှာဖြစ်ပါတယ်။နဝိစာစီရတွေကဒီဖားတွေကိုသူတို့မမောင်းထုတ်နိုင်ခဲ့ကြပါဘူး။ဒါကြောင့်ဒီဖားတွေကိုဖယ်ရှားပစ်ဖို့ရန်အတွက်ဘုရားသခင်စီကိုဆုတောင်းပေးဖို့ပေါ့နော်။သူကသူ့ရဲ့စိတ်နှလုံးကိုအနှဲငယ်ဒီဖာရောမင်းကပေါ့နော်။သူ့ရဲ့စိတ်နှလုံးကိုအနှဲငယ်နှိမ့်ချပြီးတော့ဣသီလလူမျိုးတွေကိုလွတ်ပေးမယ်ဆိုပြီးသူကတိပြန်ပြုခဲ့ပါတယ်။ဖာရောမင်းကိုပေါ့နော်အပေအရာကိုသိရှိစေဖို့ရန်အတွက်သူ့ရဲ့တောင်းဆိုမှုကိုအပြည့်ပေးမယ်ဆိုပြီးမောရှေကပြောခဲ့လဲဆိုတာကိုတော့ထမရကျန်အခန်းကြီး၈အငယ်30မှာတွေ့ရှိရပါတယ်ဖာရောမင်းတောင်းဆိုတဲ့အတိုင်းမောရှေကဆုတောင်းပေးခဲ့ပြီးတော့ဖာရီမကြခင်မှာပဲပေါ့နော်တိတ်ဆုံးသွားခဲ့ကြပါတယ်တင်တို့အနေနဲ့စဉ်းစားကြည့်ပါပေါ့နော်လွန်ခဲ့တဲ့အချိန်တုန်းကရေကိုသူ့ရဲ့အဖြစ်ပြောင်းလဲစေပြီးစေတဲ့အချိန်တုန်းကဒီအနက်ဆိုးတွေမြောက်များစွာထွက်ခဲ့ပါတယ်တော်တော်လည်းပဲဒီတည်သွားတဲ့အခုချိန်မှာပေါ့နော်တည်သွားတဲ့ဒီဖားတွေရဲ့ပုံနှံကဘလောက်ထိတောင်မှဆိုးရွားမလဲဆိုတာကိုကျမတို့မြင်အောင်ကြည့်လို့တောင်မရပါဘူးเนาะဖာရောမင်းကဘာတွေဆက်လုပ်ခဲ့တယ်လဲဆိုတာကိုတော့အပိုင်ငယ်15မှာဖတ်ရှုလေ့လာကြည့်ပါဒီပထမဘေးတန်နှစ်ခုပေါ့နော်တစ်ခုပြီးတစ်ခုဒီအရာတွေမကြရောက်လာမီအချိန်တုန်းကဆိုရင်တော့ဤတီလာလူမျိုးတွေကိုမလွတ်ပေးဘူးဆိုရင်ဘယ်လိုမျိုးဖြစ်လာမလဲဆိုတာကိုဖာရောမင်းအနေနဲ့သိခွင့်ရခဲ့ပြီပဲဖြစ်ပါတယ်။ဒါပေမဲ့လည်းဒီဒုတိယမြောက်ဘေးတန်ပြီးဆုံးသွားတဲ့အခါမှာတော့သူကဒီသူပြုတ်တဲ့ဒီဂတိကိုသူကိုယ်တိုင်ပဲပြန်ပြီးတော့ချိုးဖောက်ခဲ့ပါတယ်။အဲ့ဒီခါမှာတော့တတိယအချိန်အနေနဲ့ပေါ့နော်ကြရောက်လာမဲ့ဒီဘေးတန်ဖြစ်တဲ့လူနဲ့တရိတ်ဆန်တွေအပေါ်ကြရောက်မဲ့ဒီခိုက်တက်တဲ့ချင်းကောင်တွေအကြောင်းကိုကြိုတင်ပြီးတော့အတိပေးချင်းသူမခံရတော့ပါဘူး။ဒီအပယ်နမိတ်လက္ခဏာတွေကိုဆိုရင်တော့ဝိဇာစီရတွေကအတုမခိုးနိုင်တော့ပါဘူးဒီချင်းတွေကိုလည်းဖျားသခင်ထံကနေလာတယ်ဆိုတဲ့အကြောင်းကိုဖာရောမင်းကိုသူတို့တတိပီးပြီးတော့ကြားခဲ့ပါတယ်ဒါပေမဲ့ဖာရောမင်းကတော့သူစိတ်နှလုံးသားခိုင်မာနေစေပဲဖြစ်ပါတယ်အခုချိန်ထိသူမပြောင်းလဲသေးဘူးဆိုတာကိုတော့အပိုင်ငယ်16ကနေ19ကိုဖတ်ရှုလေ့လာကြည့်မယ်ဆိုရင်သိရှိရမှာဖြစ်ပါတယ်ဒီလိုနဲ့စတုထားမြောက်ဘေးတန်ကြားရောက်လာပြီဖြစ်ပါတယ်စတုထားမြောက်ဘေးတန်ကတော့အကောင်ကြီးမားပြီးတော့ကြိုက်တက်တဲ့ရင်ရဲပေါ့နော်ရင်ရဲဒီအဆုအုပ်တွေပဲဖြစ်ပါတယ်အဲ့ဒီအခါမှာတော့ဖာရောမင်းကနောက်တစ်ခါပေါ့နော်ပြန်ပြီးတော့ဂတိပေးပြန်ပါတယ်ဒီဘေးတန်တွေကိုဖျားသခင်ဖယ်ရှားလိုက်တဲ့အခါမှာဖယ်ရှားပြီးသွားတဲ့အခါမှာဆိုရင်တော့ဖာရောမင်းရဲ့စိတ်နှလုံးသားကနောက်တစ်ခါပို့ပြီးတော့ပေါ့နော်ခိုင်မာလာခဲ့ပြန်ပါတယ်ဒီလိုနဲ့ဂေါ်ရှင်ပြည်မှာတော့ဣသီလအလူမျိုးစုတွေပေါ့နော်သူတို့နေထိုင်တဲ့နေရာပဲဖြစ်ပါတယ်သူတို့နေထိုင်တဲ့ဒီဂေါ်ရှင်အရက်မှာတော့ဒီဣသီလတိုင်းပြည်ဒီမြို့တွေမှာပေါ့နော်ဒီကရင်ဆိုင်နေရတဲ့ဒီပြဿနာတွေဒီဘေးဒဏ်တွေကနေသူတို့နေရာကတော့ကင်းဝေးခဲ့ပါတယ်ဒီလိုနဲ့ပြင်စမမြောက်ဘေးဒဏ်ကို
ยาวชิลลาเบียมสิป่าเลยที่เป็นสมามยาวเบียร์ยาวลาเลยขามารอเอกดูปีดารีตระอิสันนี่ก็เตจีจ้าปีดอที่ก่อเช่นยามาชีเลยอีตีลาลูมิวเรียตระอิสันนี่ก็รอจันจันมามาเบียร์ชีนี่แค่จ้าป่าเลยมอเชียก็รอดีแล้วแต่สับสาบอ่อนจามองกูสิตุกเอาเงินกูจะลุกเจ็ดแท้เจ็ดเรื่องไรแต่ขามาส่วนน้อสัตว์ทำมามยาวเบียร์ก็อาซาบิวลาลาเบียร์สิป่าเลยแต่เราที่ยาจ้าลาเนี่ยดิบยาเลยครับปอนอวีเลยแยกกูดิลีเนี่ยดูปอนอตัวเลือดเส้นตัวบีรอดิบยาเนี่ยดิโตที่มีเนี่ยลูเรตเล็กแสนแมนตั้งยาอย่าอาโลปอมาปอนออนาซูรีเป่าลาเคบาร์เลยถ้าเป็นแม่เลยพารอมเมียเส้นในลงดากาโรไอที่เฉยไอที่ใครมาในเซเบียเปล่าเลยถ้าชาวที่กันได้มาชิดตัวไม่เสียเนี่ยพารอมเมียตุ๊อัดจอบปูบีรอกยูไซดาลาดามามาหกตุ๊ยลูเรอัดจอบปูบีรอกยูไซลามาหน้าถาวรจริงๆจะมาเรื่องตะกูกาวเซนเอาพิลล์ปีดาลาดามามาหกตะกูกาวมาเซนเอาพิลล์ปีดาลาพี่อาทิตย์แค่สกาวกูน้าถาวรจูเลปีดาลาน้ามาถาวรจูเลปีดาลาสระกูรอจะมาเรื่องที่นี่ติงยันสาลีพารอไปเห็นยังจะเอากูน้าทำบิวอาลงไหมติชิจามะขออายาชิจาเลยไหมลูกยงจีมีอะไรมาเลยอาลงกูเจสุจิมาเลยใช่ก้าวเหยียบหน้าชิดอมุดอ่ะฉันรู้เองกูเกี่ยพามีสอดต่อพิจารณาที่กันนี่มาเลยครัวเชนนกบัตรกูลีลากุญยาร์เตจิสุดเต็มมาเลยลีลาดอร์นกบัตรมีตีเลยอัลฮะตามาพิจารณาฉันอาตุยาวสิได้จ้ะมิมีเอบวัตตามาสามที่จะพิจารณาบุญจ้ะครัวเชนพิจารณาก้าวจีบีตนารมุบะครัวต่ออินามารกูมีผิวยืดยุติลิมิสัสตามาอีพะอเมน